ငယ်ကတည်းက lollipop အရင်ကြိုက်တဲ့ကျွန်တော်ကောင်မလေးအတွက် သူ့အကျယ်ဆုံးချစ်သက်လက်ဆောင် lollipop နမေတော်ဒေသရှင်လေးဦးဖြစ်တဲ့အာစာနီဘိုဘိုတီဗီဆိုတဲ့ဂျူဝယ်ရီရဲ့ The Acoustic Safa ဖျော်ဖြေပွဲကိုမတ်လ၂ရက်နေ့ညပိုင်းကရန်ကုန်မြစ်ကြောင်းတစ်လျှောက်ခုံမောင်းနဲ့ရိုက်ရဲ့ ARI River Cruise အပျော်စီးသင်္ဘောပေါ်မှာထူးထူးခြားခြားဖျော်ဖြေတည်ဆူမှုတွေပြုလုပ်ခဲ့ပါတယ်။ဘိုးထောင်စိတ်ကမ်းမှစတင်တဲ့ရိုက်ရဲ့ ARI River Cruise အပျော်စီးသင်္ဘောရဲ့၂နှစ်ကြာအဆုံးအစွမ်းခရီးစဉ်တဲ့အတူ The Acoustic Safa ဖျော်ဖြေပွဲကိုအားပေးကြည့်ရှုအပန်းဖြေဖို့အတွက်နမေတော်နုပညာရှင်များစွာတို့နဲ့ပရိသတ်တွေကလာရောက်ခဲ့ပါတယ်။ည9နာရီခွဲခန့်မှာရိုက်ရဲ့ ARI River Cruise အပျော်စီးသင်္ဘောစတင်ထွက်ခွာခဲ့ပြီးဒီအကောစတစ်ဆာဖာဖျော်ဖြေပွဲကိုညရှင်နိုင်ကျော်မှာဒေသရှင်အာဆာနီရဲ့ဖျော်ဖြေမှုနဲ့စတင်ခဲ့ကအရင်နောက်မှာတော့တီရီဆွေဂျူဝယ်ဘိုဘိုတို့ကဆက်လက်ဖျော်ဖြေမှုတွေပြုလုပ်ခဲ့ပါတယ်။ည9နာရီခွဲကျော်ခန့်မှာရိုက်ရဲ့ ARD River Cruise အပျော်စီးသင်္ဘောဘိုးထောင်စကန်တို့ပြန်လည်ရောက်ရှိခဲ့ပြီးသင်္ဘောကမ်းမကတ်မီစီစဉ်ထားတဲ့ဒေသချင်းဖျော်ဖြေမှုတွေပြီးဆုံးသွားတဲ့အတွက်ဒေသရှင်အာဆာနီကအပိတ်ဖျော်ဖြေမှုတွေကိုထပ်မံပြုလုပ်ဖျော်ဖြေခဲ့ပါတယ်။